assignment နဲ့ဆက်တော့မှာပါရှိတဲ့ paper site လေးပေါ့နော် paper site ရွေးရပါမယ်နော်အဲ့တော့ကျွန်တော် exam မှာစာတွေပါရေးတဲ့အခါမှာပေါ့နော်ရေးတဲ့အခါမှာဆိုကျွန်တော်တို့ print ထုတ်မယ်ဆိုရင် paper အကြောင်းနားလည်ဖို့လိုပါတယ်ကိုရေးတဲ့စာပါစာရွက်လဲပေါ့ဥပမာကျွန်တော်တို့ကစာရွက်တွေမချိန်မနဲ့သွားပြီး print ထုတ်မယ်ဆိုရင်တချို့စာတွေကဘေးကျော်တာတို့မပါလာတာတွေလွတ်သွားတယ်ရှိပါတယ်အဲ့တော့ကျွန်တော်ပထမကလေးကကျွန်တော်စာရွက်ကိုရွေးတတ်ဖို့လိုပါနော်အဲ့တော့ကျွန်တော်စာရွက်ရေးမယ်ဆိုပေလေးရောက်ထည့်ရတယ်ကျွန်တော် site ပေါ့မှာစာရွက် site တွေရှိပါတယ်အများကြီးပါနော်အဲ့တော့များတော့ပြင်တော့ကျွန်တော်တို့ A4 ပဲသုံးတယ်အဲ့တော့ A4 လေးပဲရွေးလိုက်ပါနော်ဒါစာရွက်ဟုတ်ပြီဒီမှာတစ်ခုလောက်ရေးကြည့်လိုက်အောင်နောက်တိုင်းလေးပဲအကြံမြင်တာလဲဒါကကျွန်တော် A4 စာရွက်မှာပေါ့အဲ့တော့လောဆယ်ကျွန်တော် control P နေကြည့်လိုက်ပါနော် control P ဒီမှာ site မှာတော့ A4 ဆိုပြီးကွတီပါနော်အဲ့တော့ control P ပြန်နေမယ်ပဲ print ကြည့်တာပေါ့ print ကြည့်တဲ့အခါမှာကျွန်တော်တို့ကဒီမှာ down လိုက်ပေါ့ portrait ယူထားတယ်တကယ်လို့ landscape ဆိုလဲကျွန်တော်တို့ဒီကနေချိန်လို့ရပါနော်landscape ဆိုဒီမှာချိန်ပြီးလိုက် down လိုက် control P ပြန်နေကြည့်မယ်နော်ဒါဆိုရင်အလဲအလိုက်ဖြစ်သွားတာပေါ့ down လိုက်ဖို့ပဲအလဲအလိုက်ဖြစ်သွားတာပေါ့နော် paper လေးတွေရွေးတတ်ဖို့ဒီလို paper size လေးတွေနောက်တစ်ခုက margin custom margin ပေါ့စိတ်ကြိုက်ပြင်လို့ရတယ်ဒီမှာ margin ကိုcustom margin သွားမယ်ခုလောဆယ်သူကဘာလဲဆိုတော့မှာ 0.75 ထားတယ်နော်ဒီမှာလက်မှာ 0.7 ဒီမှာ right မှာလည်း 0.7 အဲ့နေရာမှာကျွန်တော်တို့ကဥပမာထင်ရှားတော့ကျွန်တော်တို့ဘယ်ဘက်ကိုပဲ0.7 မှတ်ထားနော်ကျွန်တော် control P ကြည့်မယ်ဒီဘက်ပါနော်ဒီဘက်မှာဒါ 0.7 လောက်ရှိတယ်အဲ့တော့ကျွန်တော်လည်းချိန်ကြည့်လိုက်မယ် margin custom margin ဒီမှာကျွန်တော် 0.2 လောက်ချိန်လိုက်ပဲတင်ရှားတော့ပြီး print review ကြည့်မယ်ဟောဒီမှာအရင်ကတ်သွားပြီပါဒီတိုင်းလေးပေါ့ margin တကယ်လို့ကိုယ့်ရဲ့စာသားတွေများတဲ့အခါမှာမဆန့်ဘူးဆိုရင်အဲ့လို margin လေးတွေကိုချိန်တတ်ဖို့အရေးကြီးတယ် custom margin မှာနော် 0.2 အဲ့တော့1လောက်ထားကြည့်မယ်ဘယ်လောက်ထိသွားမလဲဆိုဒီမှာလည်းပြပါနော် print review ကြည့်လိုက်မယ်ဟောမှာ share ပါနော်ဒါဘယ်ဘက်ထုံနေ၎င်းပေါ့နော်ဘယ်ကိုသိမယ်ဆိုကြမ်းတဲ့အပေါ်တွေညာဘက်တွေအောက်တွေလဲဒီမှာပေါ့နော် right တွေမှာတော့တွေမှာလဲစိတ်ကြိုက်ချိန်ပေါ့ပြီးဒီမှာနော် orientation down လိုက်လျားလိုက်ကိုလဲစိတ်ကြိုက်ပြ portrait ဆိုရင် down လိုက်ဖြစ်သွားမယ်နော် control B ဒီမှာ down လိုက်ပါနော်စာရွက်ကို site ထဲကနေရွေးပါနော်B5 ဆိုလဲ B5 A5 ဆိုလဲ A5 ပေါ့နော် legal A4 စတင်ရွေးပေါ့ဒါကြောင့်စာမျက်နှာ23မှာပါရှိပါတယ်အားလုံးအဆင်ပြေပါစေ